Okay အခုကျွန်တော်တို့ဒီထိုင်းနိုင်ငံက same 3မျိုးဖြစ်တဲ့ detect same ရဲ့ true mode AIS စတဲ့ဒီ same 3မျိုးနဲ့ကျွန်တော်တို့ internet free တုံးပြုမယ်ဆိုရင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ရဲ့ဖုန်းထဲမှာပေါ့နော် VPN ကို Play Store ထဲမှာတွားပြီးတော့ကျွန်တော်တို့အရင်ဆုံး install တင်ပေးလိုက်ပါဆိုတော့ကျွန်တော်တို့ install တင်ဖို့ကျွန်တော်တို့ရဲ့ဖုန်းထဲမှာလက်ရှိ internet ရှိမထားဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဘိန်းနာကတငယ်ချင်းစီမှာပဲဖြစ်ကျွန်တော်တို့ Wi-Fi ရှာပြီးတော့ဖွင့်လိုက်ပါပြီးရင်ကျွန်တော်တို့ Play Store ထဲမှာတွားပြီးတော့ VPN ကိုကျွန်တော်တို့ရှာဖွေ download ဆွဲယူလိုက်ပါကျွန်တော်တို့ Play Store ထဲရောက်ပြီဆိုလို့ရှိရင် VPN ဆိုပြီးတော့ကျွန်တော်တို့ VPN Okay ကျွန်တော်တို့အဲ့လိုရိုက်ရှာလိုက်ရင်ကိုကျွန်တော်တို့ VPN very fast VPN ဆိုပြီးတော့လည်းကျွန်တော်တို့တွေ့နိုင်ရတယ်အဲ့ဒါကိုကျွန်တော်တို့ဒီလိုလေးရိုက်ရှာလိုက်မယ်အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်မှာပေါ့နော်ဒီမှာ VPN very fast VPN ဆိုပြီးတော့တွေ့ရင်ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ click နေပြီးတော့ install တင်လိုက်ပါ Okay အခုကျွန်တော်တို့ဒီ VPN ကိုကျွန်တော်တို့ install ထားပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ Wi-Fi ကိုမပိတ်သေးဘဲနဲ့ပေါ့နော်ကျွန်တော်တို့ open ကိုကျွန်တော်တို့နှိပ်တွားလိုက်ပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ internet free အသုံးပြုလို့ရတဲ့ file တွေကိုကျွန်တော်တို့update နှိပ်ပြီးတော့ကျွန်တော်တို့ install တင်ရအောင်ပါကျွန်တော်တို့ဒီ internet free အသုံးပြုတဲ့ config file တွေကိုကျွန်တော်တို့ update လုပ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ update ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့ file ကို download ဆွဲလိုက်မယ်ဒီမှာကိုကျွန်တော်တို့ download ဆွဲနေတဲ့အချိန်မှာကျွန်တော်တို့တရားပြီးတဲ့အထိကိုကျွန်တော်တို့စောင့်ပေးလိုက်ပါเนาะတရားပြီးမှကျွန်တော်တို့ဒီ internet free တုံးတဲ့ config file တွေကို download ဆွဲပေးမှာဖြစ်ပါတယ် Okay အခုဆိုလို့ရှိရင်ကျွန်တော်တို့ပြီးသွားပြီပေါ့เนาะအဲ့ဆိုလို့ရှိရင်ကျွန်တော်တို့ done ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်ပါကျွန်တော်တို့ done ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဒီလိုပုံစံလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ server တွေကိုရွေးပြီးတော့ပေါ့နော်ကျွန်တော်တို့internet free အသုံးပြုဖို့အတွက်ကျွန်တော်တို့စတင်လို့ရပါပြီဒီနားလေးမှာကိုကျွန်တော်နှိပ်ပေးလိုက်မယ်နှိပ်ပြီးတော့မှကျွန်တော်တို့ဒီနားလေးမှာကိုကျွန်တော်တို့ AIS ဆို AIS ကိုကျွန်တော်တို့နှိပ်မယ်ကျွန်တော်တို့ဒီမှာအောက်နားလေးမှာကျွန်တော်တို့ AIS TH AIS စတဲ့ဒီ server တွေကိုကျွန်တော်တို့ယူမယ်မိတ်ဆွေရဲ့ဈေးမှာ detect solution detect ကိုကျွန်တော်တို့ယူမယ်အောက်ဘက်မှာတကယ်လို့မိတ်ဆွေရဲ့ဖုန်းမှာ true solution ဒီမှာ true mode ကိုကျွန်တော်တို့ပေါ့နော် true ဆိုတာရေးထားတဲ့အားလေးကိုကျွန်တော်တို့ယူမယ်ယူပြီးတော့မှကျွန်တော်တို့ပေါ့နော်ကြိုက်တဲ့ server နံပါတ်စိန်ကိုကျွန်တော်တို့ယူပြီး internet free အသုံးပြုနိုင်ပါတယ်အခုကျွန်တော်ကတော့ဒီမှာ AIS ပေါ့နော် AIS SG ပေါ့နော် single server ကိုကျွန်တော်ယူမှာဖြစ်ပါတယ်ဆိုတော့ AIS play 02ကိုကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်အောက်နားလေးကဒီ sorry ပေါ်နားလေးကဒီနေရာမှာနှိပ်ပြီးတော့ကျွန်တော် connect နှိပ်လိုက်မယ်ပြီးရင် okay ကိုကျွန်တော်ထပ်နှိပ်မယ် okay အခုဆိုလို့ရှိရင်ဒီမှာ connected ဖြစ်ပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ internet free ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ဆင်းမှာပေါ့နော်ကျွန်တော်တို့ဆင်းတက်တန်းရှိုံနဲ့ကိုကျွန်တော်တို့ internet free တုံးလို့ရပါတယ်ကျွန်တော်တို့ဘာမှထပ်လုပ်စရာမလိုဘူးပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီအောက်နားလေးမှာကဲကျွန်တော်တို့ဖြုတ်မယ်ဆိုလို့ရှိရင်ပေါ့ကျွန်တော်တို့ဒီမှာနှိပ်ပြီးတော့ကျွန်တော် disconnect ပေါ့နော်လုပ်နိုင်တယ်ဒီနေ့တိုင်းပဲကျွန်တော်တို့တခြား server တွေကိုထပ်ပြီးတော့နှိပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာယူပြီးတော့ကျွန်တော်တို့เนาะ server နံပါတ်စင်တွေကိုကျွန်တော်တို့ကြိုက်တဲ့ server နံပါတ်စင်တွေကိုယူပြီးတော့ကျွန်တော်တို့ connect ကျွန်တော်တို့နှိပ်ပြီး free check set အသုံးပြုနိုင်ပါတယ်ကဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ connected ဖြစ်နေပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ internet free ကိုအသုံးပြုလို့ရနေပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ software ကိုပေါ့နော်ကျွန်တော်တို့ချာချာအသုံးပြုလို့ရအောင်ကျွန်တော်တို့အနေနဲ့ add time ကိုနှိပ်ပြီးတော့ကျွန်တော်တို့ကြော်ညာကြည့်ပေးရမှာဖြစ်ပါတယ်တို့ဒီ add time ကိုနှိပ်ပြီးတော့ second 30စာလောက်ရှိတဲ့ဒီ rotated video ပေါ့နော်ကြော်ညာ video တွေကိုကျွန်တော်တို့ကြည့်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီsoftware ကိုကျွန်တော်တို့3နာရီထပ်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ချိန်ညာတွေကိုကြည့်ပြီးတော့ကြိုက်တဲ့လောက်ကျွန်တော်တို့အချိန်တိုးပြီးတော့ဒီ software ကိုအသုံးပြုနိုင်ပါတယ်ကဲဆိုတော့ဒီ software လေးရဲ့ download လုပ်နည်းနဲ့အသုံးပြုပုံလေးကတော့ဒီလောက်ပါပဲမိတ်ဆွေတို့ကြိုက်တဲ့ server တွေကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ် online game တွေပါတယ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့စောကြည့်နိုင်ပါတယ် server ကတော့ line တော်ကောင်းတဲ့ဟာတွေကိုကျွန်တော်ထည့်ထားတာဖြစ်ပါတယ်
ဆိုတော့ဒီဗီဒီယိုလေးမှာဒီလောက်နေပဲကျွန်တော်ရတန်လိုက်ပါတော့မယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံးကြရအောင်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးထူးထူးပဲတင်ပါတယ်အားလုံးပဲမင်္ဂလာပါ